အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ဗလန်တိုင်းဒီလဲနီးလာပြီဖြစ်တဲ့အတွက်ကြောင့်မလို့အသေးပုံထုံးလေးကိုတင်ပြလိုက်ပါတယ်အသေးပုံကပုံမှန်အသေးပုံလေးလို့မဟုတ်ပဲနည်းနည်းဆန်းဆန်းပုံစံလေးထုတ်ပြထားပေးပါတယ်တိုင်တူထိုးတတ်ရင်လိုက်ထိုးလို့ရပါတယ်နော်အချိန်ကန်တမိုင်းလည်းလိုက်ထိုးလို့ရအောင်တီချာလေးတင်ပြထားပါတယ်ဒါလေးကအိတ်ထိုးလို့ရင်လည်းအဆင်ပြေပါရဲ့နော်ပပတ်လေကိုရှော့ဝတ်နဲ့လိုက်မရှုပ်ပဲနဲ့ထိတ်ကလေးမှာပေါ့နော်အပေါက်ကလေးရှံပြီးတော့ဒီရဲ့ဘေးနှစ်ဖက်ပေါ့နော်ဘေးနှစ်ဖက်မှာကျိုးလေးတက်ပြီးလိုက်လို့ရှိရင်အိတ်အနေနဲ့လွယ်လို့ရပါတယ်တကယ်လို့ဆီလီကိုနေရာမှာ surprise ဖြစ်စီမဲ့တခုခုပေါ့နော်ပတ်စံတို့မဟုတ်ကိုပေးရှင်တဲ့ပစ္စည်းပေါ့အဲ့လားလေးတွေကိုထည့်ပြီးတော့လည်းပေးလို့ရပါတယ်အဲ့လိုမျိုးဆိုရင်ဘေးပပတ်လေကိုရှော့အနယ်လိုက်မရှုပ်ပဲနဲ့ထိတ်ကလေးမှာပေါ့နော်တပည့်တိတ်နဲ့ပဲဖြစ်ဖြစ်ကပ်ပြီးတော့ပေးပေါ့နော်ကဲအဲ့ဆိုရင်ဇလိုဘလို့ထူလဲဆိုတာအတူတူလိုက်ပြီးတော့ထူကြည့်ရအောင်နော်အတွက်ကတော့ဒီရက်မစ်ကော်တွန်ရှီပေါ့နော်မစ်ကော်တွန်ရှီ5 line လေးကိုနှစ်ပင်ပူပြီးတော့ထိုးပြီးတော့ပါမယ်နော်အဆိုင်ကိုကြတော့ 4x5 mm အတုံးပြူပေးပါမယ်အတုံးပြုပြီးတော့ကက်ကြီးကလေး 455mm နဲ့ရတယ် 5mm နဲ့ရပါဘောเนาะတကယ်လို့ရှိက 8 line ရှိဆိုရင်လည်းရရပါဘောเนาะ 8 line ရှိမရှိဘူးဆိုရင်တော့ဇက်လိုမျိုးရှိလုံးနှလုံးကိုပူပြီးတော့ထိုးပေးရပါမယ်เนาะဒီမှာဘောเนาะရှိလုံးနှလုံးရဲ့အစလေးကိုယူလိုက်တယ်ဘောเนาะအစလေးကိုယူလိုက်တော့ဇက်က5 line 5 line နဲ့နှစ်ခုပေါင်းတော့ဇက်က10 line ဖြစ်သွားပြီဘောเนาะဒီရက်နှစ်ကြိုးလုံးကိုဇက်ကပူပြီးတော့တစ်ခါလေးထိုးပေးရမှာဘောเนาะအဲဆိုရင်ဇက်ကရှိလေးကိုကန်လိုက်မယ်ဘောเนาะဒီလိုမျိုးပုံစံလေးပါဒီလိုမျိုးကန်ပြီးသွားပြီဆိုရင်ဇက်ကဒီ slit knot လေးလောက်မယ်ဘောเนาะဒီလိုမျိုးလေးလောက်လိုက်မယ်เนาะဒါလေးကိုဒီထဲကိုထည့်လိုက်မယ်ထည့်ပြီးသွားပြီဆိုရင်ဇလိုကအက်ကလေးကိုဒီပေါက်လေးထဲထည့်လိုက်တယ်ပေါ့နော်ထည့်ပြီးသွားရင်ဒီကြိုးလေးကိုဒီလိုမျိုးလေးဆွဲလိုက်တယ်ပေါ့နော်ဒီပေါက်ထဲကို slit knot လေးလောက်လိုက်တယ်လောက်ပြီးသွားရင်ဒီမျိုးလေးဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုရင်ဖွံ့မီလေးထိုးမယ်ပေါ့နော်ဖွံ့မီလေးထိုးဖို့အတွက် apple ကိုကြိုးတရစ်တင်မယ်တင်ပြီးသွားရင်ဇလိုကဒီရဲ့အပေါက်လေးထဲပေါ့နော်အက်ကောင်လေးကိုဒီဘက်ကိုလှည့်ပြီးတော့ဒီပေါက်လေးထဲကိုထိုးထည့်လိုက်ပါဖွံ့မီလေးတင်းနေဒီပေါက်လေးထဲကိုထည့်ပါမယ်4 5 6 9 10ဒီလိုမျိုးလေးပေါ့နော်ဒီလိုမျိုးဖွံ့မီလေး30နဲ့မှ5ခါထိုးခဲ့ပြီပါနော်ကဲဆယ်လို့ဒီမှာဖွံ့မီလေး30နဲ့မှ5ခုရပါပေါ့နော်30နဲ့မှ5ခုရပြီဆိုရင်ဆယ်လို့လေဆုံးဆွဲလိုက်မယ်နော်အာဒီရဲ့ဖွံ့မီတစ်ခုကြော်ပြီးရောပေါ့နော်ဖွံ့မီတစ်ခုကြော်ပြီးရောဒုတိယမြဖွံ့မီလေးမှာဇေရိုတိုင်တူလေးထိုးမယ်ပေါ့နော်အပေါက်လေးထဲကိုအက်ကလေးထည့်လိုက်တယ်ထည့်ပွားရင်ဒီချိုးလေးကိုဒီပေါက်လေးထဲကိုဆွဲလိုက်တယ်ပေါ့နော်ဆွဲပြီးတော့ရင်ဆောနာဖွံ့မီလိုပဲအပေါက်တရစ်တင်နေတင်ပြီးတော့ရင်တော့ဒီနှစ်ချိုးလုံးထဲကိုခေါင်းလေးထုတ်ရမယ်ပေါ့နော်ပြီးရင်ဇေရိုဒီရှေ့ပေါက်မှာလည်းတိုင်တူလေးထိုးမယ်အပေါက်ထည့်ပြီးရောဒါလေးလိုမျိုးလေးဆွဲမယ်ဆွဲပြီးတော့ရင်တရစ်တင်မယ်တင်ပြီးတော့ရင်နှချိုးလောင်ရထားမယ်နော်တိုင်တူလေးထိုးပေးပါမယ်တိုင်တူလေးပပတ်လေးကိုထိုးခဲ့ပေးပါနော်ဒါဆက်စားထိုးထားတဲ့ပေါက်မှာဆိုမှတ်ချက်ဒီမှာမနော်ကဲဒီမှာတိုင်တူဆိုးထားထိုးထားတဲ့စပေါက်ဒီထဲပေါ့နော်အဲပေါက်ဒီထဲမှာဇလိုဒီမှာမှတ်ချက်ကလေးမှတ်လိုက်တယ်မှတ်ပြီးသွားပြီဆိုရင်ဇလိုဒီတောက်လျှောက်ကိုပေါ့နော်တိုင်တူလေးထိုးထားမယ်3 4 9 6တိုင်တူလေးတွေဇာတို့ဒီဘက်ထိတ်တီးထိုးလာခဲ့ပြရပါမယ်နော်ကဲဇာတို့စုစုပေါင်းတိုင်တူလေး30နဲ့မှ3ခုတီးထိုးခဲ့ပြရပါနော်အာပြီးရင်ဇာတို့ဒီရဲ့နောက်ဆုံးပေါက်လေးနာမှာအာဖွံ့မီလေးတစ်ပေါက်ပဲကျန်မယ်ပေါ့နော်ဖွံ့မီလေးတစ်ပေါက်ကျန်တဲ့ပေါက်လေးထဲမှာဇာတို့ကတိုင်တူလေး3နိုင်စတိုက်ထိုးပေးမယ်ပေါ့နော်တိုင်တူလေးတတိုင်းအမမချိတ်လေးနဲ့မှတ်လိုက်မယ်နော်တတိုင်းညာမှာမချိတ်လေးနဲ့မှတ်ပြီနော်တတိုင်းပြီးရင်ဒီအပေါက်လေးထဲမှာပဲနှစ်တိုင်းသုံးနိုင်စတိုက်ထိုးပေးသွားမယ်နော်ကွိကွိလေးဖြတ်သွားအောင်လို့ပြီးရင်ဒီပေါက်ထဲမှာပဲနောက်တတိုင်းသုံးတိုင်းနော်သုံးတိုင်းထိုးပေးလိုက်ပါမယ်တိုင်တူလေး3နိုင်ထိုးပြီးတော့ပြီဆိုရင်ဇလိုဒီရဲ့အရှိပေါက်ဒီပေါ့နော်ဒီရဲ့ရှိပေါက်ဒီနာမှာတိုင်တူလေးအေး30နဲ့မှ3နိုင်ထပ်ထိုးပြီးရမယ်ပေါ့နော်တတိုင်းဟိုဘက်နဲ့ဒီဘက်နဲ့ကညီညီလေးဖြစ်နေရမယ်ပေါ့နော်ဟိုဘက်ကတူတလို့ပဲ
ตายเป็นดีโจ้ตะขาเดียวพอตัวไปเนาะเป็นดีน้ำมาดมโยลีบ่เนาะดีโจ้ตะขาเดียวพอตัวไปบ่ตองตายเป็นดีเชี่ยวมาเลยดีโจ้ตะขาเดียวพอตัวไปแม่ลีตายงาตายเนาะตายตัวลีตองเส้นเนี่ยมาตองตายทุกแค่ไปอย่าบ้าไหมเนาะ เดี๋ยวเจ้ากูเป็นตองเซตีบ่เนาะตันตุลีตองเซตีโทรลาไปบ่าได้ตองเซตองเซตีตองเซนี่ตันตุลีตองเซนน่ะตันโทรไปตัวได้คำว่าเจ้ารู้ตองเซตองนายเมียบ่เนาะดีเนาะสองเปล่าดีเดี๋ยวมาเจ้ารู้ก็ตันตุลีน่ะตันจะได้โทรไปเมียบ่เนาะตะตายน่ะตาย เอาเลยเจ้าเจ้าตันดูซะซะเฉยมาตันดูได้ด้วยเจ้ามั้งลูกเอาเปล่าลีเดมาเลยเจ้าตันดูต้องตันเปิดตาไม่บ่เนาะเปลี่ยนเจ้าดีมาไม่ใช่มาตาเลยเอาเปล่าลีนาวเพลย์ไลน์ไหมเพลย์ไปด้วยยังเอาเปล่าลีเดมาเจ้าตันดูลีทูไลน์ไปไหมเนาะตันดูลีทูไลน์เดทูไปด้วยยังดาวรู้วันไปด้วยบ่เนาะรู้ดูสาวเจ้าดีมาไม่ใช่กลิ่นมาไล่เดบ่เนาะ รู้ดูมาแล้วจะรู้ตายดูลีทูบีแม่บ่เนาะตายดูลีตัดท้ายต้องเส้นเนี่ยมันน่ะตายทูแกบีบ่เนาะน่ะตายมาบ่เนาะดีตรงนี้ต้องตายลีตายงาตายต้องเส้นเนี่ยมันน่ะตายทูแกบีอาบ่เนาะ เกี่ยวจะรู้ดีมาตันตัวดีต้องเสร็จเนี่ยมันน่ะตันตัวไปตัวเลยค่ะมาดีมามันไม่ใช่มาตาเรนี่อาลีบ่เนาะอันอาลีมาอันอาลีอาซาบิโอตันเออจะรู้ก็ตันบัวลีทูไปอาบ้าไหมเนาะไอ้เจ้าตองเบามาดีไทยก็ตองเบาลองโอ้จะรู้ตันบัวทูไปไหมเนาะตันบัวสุดแล้วจะเบาเดี๋ยวมาไปตันตัวนักคู่ทูเราเปียบ้าบ่เนาะดีเบามาจะรู้ไม่ใช่กลีเปียมีอ๋อมาแค่เปียบ้าไหมเนาะ โอเคดีป่ะแต่หน้ามาดีเอเปล่าเทมาเป็นเอาเทตายดูเอาเทตะคูบ่เนาะหน้าตายตายบัวตะขาพี่ยังจะรู้ดีเลยเปล่ามาเลยตายบัวลีทูเมะแต่เปล่าเทมาเป็นตายดูตะขาพี่เอาเทตะขาหน้าขาตายบัวหน้าคูเพียดไว้เนาะพี่ยังจะดีเอาเปล่ามาเลยจะรู้ตายบัวลีทูเมะแต่เปล่าพี่ยังเปล่าลีเทมาเป็นเอาเทตายบัวตะขาทูเลยบ่เนาะ แกที่ดูมิวรียาบ้าไหมเนาะอย่างดีน่าสงเล่นไม่ใช่มาละไหมเนาะไม่ใช่กลิ่นมาปีไรป่ะไม่ปีตัวไปโซยเออจะรู้ดีป่ะเปล่ามาจะรู้ตายตัวลีดีบ่เนาะตายตัวลีดีทุกแกปีอาบ้าไหมตายตัวลีต้องเส้นหน้าตายจะตายทุกแกปีบ้านหน้าตายต้องตายต้องเส้นมาหน้าตายยาวเดที่ทุกแกปีอาบ้าไหมเนาะที่ประเทศที่ป่ะ แกจะรู้ดีมาตายตัวลีต้องเส้นหน้าตายตัวลาบีดีประเทศที่ยาวไหลบ่เนาะยาวไหลยันที่จะต้องบ่าลงมาจะรู้ผู้ประกาศตายลีไปบ่เนาะตายบัวลีดีทูปีอาพามะระเบ้าสีมาตายตัวนักคู่สีบ่เนาะทูปีแค่บีบ้าพี่ดีน้ำมันมาเช็คลีน้ำมันไหมเนาะพี่ยันดีอะไรเบ้ามาแล้วจะรู้ว่าตายบัวลีตะคู่ทูปีไหมบ่เนาะระเบ้าเดมาเวตายตัวนักขา ทูบีอาบ้าไหมพี่ยังดีมาเจ็งมาแล้วจะรู้ตายบัวลีทูบีไหมบ่เนาะพี่ยังจะรู้รู้ตัวเนาะรู้ทูบีเราจะรู้รู้ทรีบ่เนาะรู้ทรีมาจะรู้จะรู้พุ่มมีลีนั่นเองมาเชื่อขาทูดอบีบ้าเนาะเต้เนตต์ลีงา ชาวคนนี้เช่นนั่นเสียชะกาทุกแกบีบ้านเนาะจะรู้ดีมาพ่อมีเลต้องเจนมันนะคะบ่เนาะส่วนอาเปล่าเปล่าไรได้แล้วดีเนาะจะมาเปล่าไรได้ต้องเจนยันนะคะทูบีว่าบีโจยันจะรู้การดีมาบ่เนาะดีลมยูรีเนาะดีนากะดีนามามาใจสะสะทาเรนียลีบ่เนาะอนาลีนามาจะรู้เพียวไรไหมเพียวบีไรเอเปล่าลีเดมาจะรู้ตายดูลีทูบ้าไหมเนาะ ตายดูตะขาตายบัวตะขาเนี่ยทูบีดอกไม้บ่เนาะตายดูตะขาพี่ยังดีชีบ่มาตายบัวสุดแล้วพี่ยังจะรู้นามันไม่ใช่ดีเนี่ยเปลี่ยนมาแก่บีเนาะตายบัวก็ดีชีบ่มา
tain tabao de ma be tain lo na ku thu me pi yin shi ba ma tain to ta kha di shi ba ma tain wa thu me bo no a tabao de ma be tain lo le na ku thu me tain bwa ta kha bo no pi yin di shi ba ma tain to ta kha no tain lo ta kha pi ma chei phyo lai me a pao di ne ma sa lo ga tain bwa ta kha bo no အဲ့တဘောက်တင်မှာပဲ0ကတိုင်တူလေးနှစ်ခုထိုးမယ်เนาะထိုးပြီးတော့ရင်0ကအဲ့ပေါက်လေးတဲမှာမှတ်ချက်ကလေးနဲ့မှတ်လိုက်တယ်เนาะမှတ်ပြီးတော့ရင်ဖုတ်မီလေး30နံပါတ်ကထိုးမယ်เนาะ1 2 3 4 5ဟိုဘက်အတိုင်းပဲဗောနော်ပဲ0ဒီမှာတိုင်တူလေး30နံပါတ်ကထိုးပြီးတော့ပြီဆိုရင်ဒီဘက်မှတ်ချက်မှတ်ထားတဲ့နေရာလေးနားကဟာလေးကိုဖယ်လိုက်တယ်ထည့်ပြီးတော့ရင်အပေါက်လေးထဲမှာပဲ0ကတိုင်တူလေးတစ်ခါထိုးမယ်ပေါ့နော်ထိုးလိုက်တယ်ထိုးပြီးတော့ရင်အပေါက်လေးနာမှာပဲ0မချိတ်ကလေးထပ်ပြီးတော့မှတ်လိုက်မယ်နော်မချိတ်ကလေးမှတ်လိုက်တယ်မှတ်ပြီးတော့ရင်တိုင်တူတကားဒီရှိပေါက်မှာ0ကတိုင်ပွားလေးထိုးမယ်ပေါ့နော်တပေါက်ထဲမှာပဲတိုင်တူလေးနှစ်ခုထိုးပေးရပါမယ်တိုင်ပွားတခတိုင်တူတခပြီးရင်ဒီရှိပါမှာတိုင်ပွားတခတိုင်တူတခနော်ပြီးရင်ဇာတို့ဒီပေါက်လေးထဲမှာတိုင်ပွားတခပေါ့နော်မချိန်မှတ်ထားတဲ့နေရာလေးတိုင်ပွားတခထိုးပြလိုက်တယ်နော်ထိုးပြီးတော့ရင်အထူးထားတဲ့ပေါက်လီနာမှာမှတ်ချက်ကလေးနဲ့ဇလိုပြန်ပြီးတော့မှတ်ပေးရမယ်နော်မှတ်ချက်ကလေးမှတ်ပြီးသွားပြီဆိုရင်ဇလိုဒီအရှိပေါက်လီပေါ့နော်ဒီရဲ့အရှိပေါက်ဖွမီလေးမှာပေါ့နော်ဒီရဲ့ဖွမီဒီမှာဇလိုတိုင်တူလေးထိုးမယ်ပေါ့နော်တိုင်တူလေးစုစုပေါင်း30နဲ့မှနှစ်ခါထိုးပြီးတော့အမယ်ပေါ့နော်ဖွမီရေအတွက်တိုင်ပေါ့နော်တိုင်ပြီးရင်ဒီရှိပေါက်မှာလည်းတတိုင်းနှစ်တိုင်းဒီပါမှာတတိုင်း3တိုင်း3တိုင်ရှင်းပါမှာတတိုင်း4တိုင်းဒီတိုင်းဒီရှင်းပါမှာတတိုင်း5တိုင်းနော်စုစုပေါင်း32တိုင်းထိုးခဲ့ပြီပါကဲဇာတို့ဒီမှာတိုင်တူလေးတွေထိုးလာပြီရပေါ့နော်ဇာတို့လာတော့တိုင်တူလေး31ခါရှိပြီဇာတို့ပြီးရင်ဒီနောက်ဆုံးပေါက်လီနာမှာတစ်ခါတို့လာရင်တိုင်တူလေးစုစုပေါင်း30နံပါတ်နှစ်ခါပေါ့နော်30နံပါတ်နှစ်ခါရှိရပါမယ်ရှိပြီပြီဆိုရင်ဇာတို့ဒီမှတ်ချိတ်မှတ်ထားတဲ့အားလေးကိုဖယ်လိုက်ပါမယ်နော်ဖယ်ပြီးတော့ပြီဆိုရင်အပေါက်လေးထဲမှာဇာတို့ကတိုင်တူတစ်ခါထိုးမယ်ပေါ့နော်ပြီးရင်ဇာတို့ဒီရှေ့ပေါက်မှာလည်းတိုင်တူတစ်ခါထိုးမယ်တိုင်တူနှစ်ခါတိုင်ပွားတစ်ခါနဲ့ထိုးပြီးတော့အမယ်ပေါ့နော်တိုင်တူနှစ်ခါပြီးတော့ဇလိုဒီပေါက်လေးထဲမှာတိုင်ပွားတစ်ခါတိုင်ပွားဆိုတော့ဒီပေါက်ထဲမှာလည်းတိုင်တူတစ်ခုပေါ့နော်တိုင်တူနှစ်ခုပေါ့နော်တိုင်တူနှစ်ခုထိုးပြရပါမယ်ပြီးရင်ဇလိုဒီရှေ့ပေါက်မှာတိုင်တူနှစ်ခါတစ်ခါပြီးရင်ရှေ့ပေါက်မှာတစ်ခါနှစ်ခါပြီးရင်ဒီရှေ့ပေါက်မှာတိုင်ပွားတစ်ခါပေါ့နော်တိုင်ပွားတစ်ခါထိုးပြမယ်ရှင်မာတိုင်တူတခနှစ်ခပြီးရင်မချိတ်မှတ်ထားတဲ့နေရာလေးမှာတိုင်ပွားလေးထိုးပေးမယ်နော်တိုင်ပွားတခနော်တိုင်ပွားတခထိုးပြီးတော့ပြီဆိုရင်0ဒီမှာဖွင့်ပြီးထိုးတဲ့နေရာလေးရောက်ပြီပေါ့နော်အရင်ဆုံးမချိတ်ပြန်ပြီးရောမှတ်ခဲ့ဖို့မမေ့နဲ့နော်နောက်မှဆိုရင်stitch တွေကြော်လာမှဆိုလိုပါနော်ကဲပြီးရင်ဇာတို့ဒီရှေ့ပေါက်မှာပေါ့နော်ဒီရှေ့ပေါက်မှာဇာတို့တိုင်တူလေးတွေထိုးမယ်ပေါ့နော်တိုင်တူလေးစုစုပေါင်း30နံပါတ်နှစ်ခုရှိမယ်ပေါ့နော်ဒီဘက်ကလိုမျိုးလေးပဲပေါ့နော်ဒီဘက်ခြံကလိုမျိုးလေးပဲပေါ့နော်ထိုးခဲ့ပြီပါကဲဇာတို့ဒီမှာတိုင်တူလေး30နံပါတ်နှစ်တိုင်ထိုးပြီးတော့ပြီပေါ့နော်ထိုးပြီးတော့ရင်ဒီဘက်ထိတ်ကလေးနာမှာဇာတို့ဒါ robot အဆုံးနာလေးပေါ့နော် robot အဆုံးနာလေးရောက်လာပြီဒီထိတ်ဒီနာမှာ0ကတိုင်တူတတိုင်းနဲ့ဟိုဘက်နဲ့တူတူပဲเนาะတိုင်တူနှစ်တိုင်းတိုင်တူနှစ်ခါနဲ့တိုင်ပွားတစ်ခါပေါ့เนาะအဲ့လိုမျိုးလေးထိုးပြရပါမယ်မှတ်ချက်ရတော့ပြန်မှတ်ခဲ့ပြီပါเนาะအခုမှ beginner ဓမ္မကြီးဆိုရင်မျက်စိလေးနေမှာဆိုလိုပါ
ပြီးရင်ဒီပေါက်ထဲမှာဇလိုတိုင်ပွားထိုးမယ်ပြီးရင်တိုင်တိုးနှစ်ခုထိုးမယ်တစ်ခုနှစ်ခုတိုင်တိုးနှစ်တိုင်ထိုးပွားရင်တိုင်ပွားတစ်တိုင်ထိုးမယ်တိုင်ပွားတိုင်တိုးတစ်တိုင်နှစ်တိုင်ပြီးရင်နှစ်တိုင်ပြန်ဇလိုဒီမှတ်ချက်မှတ်ထားတဲ့နေရာလေးကိုဖြုတ်လိုက်မယ်အမှတ်ထားတဲ့နေရာလေးမှာဇလိုတိုင်ပွားလေးတစ်ခါထိုးပေးမယ်နော်တိုင်ပွားတစ်တိုင်နော်တိုင်ပွားလေးထိုးလိုက်မယ်ထိုးပြီးတော့ရင်ဒါ roof 40ပြီးသွားပြီပေါ့နော် roof 40ပြီးသွားပြီဆိုရင်ဇလိုက roof 5ပေါ့နော် roof 5ကျလို့ရှိရင်ဇလိုဒီရဲ့ပပတ်လေးကိုပေါ့နော်ဒီနာလီတွေကိုဇလိုတိုင်တိုလေး30နဲ့မှ2တိုင်ပေါ့နော်ဥပထိတ်ဒီကိုထိုးလာခဲ့ပြီပါနော်ဇလိုတောက်နေရာမှာကြတော့တမျိုးပြောင်းသွားမယ်ပေါ့နော်32တိုင်ရောက်လို့ချင်းဇလိုပြန်ပြီးရောတွေ့ပါမယ်ကဲဇလိုဒီမှာတိုင်တိုလေး row 5မှာတိုင်တို32တိုင်ထိုးပြီးတော့တဲ့အခါမှာဇလိုဒီမှတ်ချက်မှတ်ထားတဲ့နေရာလေးကိုဖယ်လိုက်မယ်ပေါ့နော်အနာလီမှာဇလိုကတိုင်တို2ခါပေါ့နော်တစ်ခါ2ခါတိုင်တို့ row 4မှာတော့ဇလိုကတိုင်တို့2ခါတိုင်ပွား1ခါပေါ့နော်အဲဇလို row 5မှာကြတော့တိုင်တို့3ခါတိုင်ပွား1ခါနဲ့ထိုးပြီးတော့အမယ်ပေါ့နော်တိုင်ပွား1ခါထိုးပြီးမယ် row 6ကျရင်လည်းအလိုပဲတော့တိုင်တို့4ခါတိုင်ပွား1ခါအဲ့လိုဒီပဲသွားမယ်ပေါ့နော်အခုကတော့ဇလိုကတိုင်တို့1ခါ2ခါ3ခါတိုင်တို့3ခါပြန်ဇလိုဒီမှာတိုင်ပွားတစ်ခါပေါ့နော်တိုင်ပွားတစ်ခါထိုးပြီးသွားတယ်တိုင်တို့တစ်ခါတိုင်တို့3ခါတိုင်ပွားတစ်ခါနေပဲထိုးပြီးပေါ့နော်2ခါ3ခါတိုင်တို့3ခါပြီးရင်ဒီပေါက်လေးထဲမှာဇလိုတိုင်ပွားတစ်ခါပေါ့နော်တိုင်ပွားလေးထိုးပြီးရပါမယ်နော်ပြန်ဇလိုကဒီတောက်လျှောက်ကိုကြတော့ဇလိုတိုင်တူလေး30နဲ့မှ2တိုင်ပေါ့နော်2တိုင်ရှိမယ်အဲ့လောက်ထိုးပြီးခဲ့ပြီပါနော်30နဲ့မှ2တိုင်တွေ့လို့ရှိရင်ပြန်ထိုးပြီးတော့ရင်ပြန်တွေ့ပါမယ်နော်ကဲဇလိုဒီမှာ row 5ပေါ့နော် row 5ရဲ့32တိုင်ဒီထိုးခဲ့ပြီပါတယ်ထိုးပြီးတော့ရင်ဇလိုဒီဘက်မှာတိုင်တူ3ခါတိုင်ပွား1ခါပေါ့နော်1တခါရှိတော့ရင်တော့တိုင်တို့3ခါထိုးပြရပါမယ်တခါ2ခါ3ခါတိုင်ပွားတခါတိုင်တို့3ခါ4 5တိုင်တို့3ခါပြီးရင်ဒီနားမှာတိုင်ပွားတခါပေါ့နော်အဲ့တပောက်တင်မှာပဲတိုင်တို့နှစ်ခုပေါ့နော်ပြန်ဇလိုတိုင်တို့3ခါ4 5တိုင်တို့3ခါပြီးရင်ဒီမှတ်ချက်မှတ်ထားတဲ့အတိကိုဖယ်လိုက်တယ်ပြီးရင်ဒီပေါက်လေးထဲမှာပဲဇလိုကတိုင်ပွားတစ်ခါပေါ့နော်တစ်ခါထိုးပြလိုက်ပါတယ်ထိုးပြီးတော့ရင်ဒီဘက်ကျန်နေတဲ့ပေါက်ကိုကြတော့ဇလိုဒီဘက်ကအတိုင်းပဲတိုင်တို့လေးတွေ30နဲ့မှ2တိုင်းထိုးခဲ့ပြရပါမယ်နော်ကဲဇလိုရိုးစင်မှာတိုင်တူလေး30နဲ့မှ2တိုင်ပေါ့နော်ထိုးပြီးတော့ဤထိုးပြီးတော့ပြီဆိုရင်ဇလိုဒီမှတ်ချက်မှတ်ထားတဲ့နေရာလေးကိုဖယ်ပြီးရောရိုးစင်မှာကြတော့တိုင်တူလေးခါပေါ့နော်တိုင်ပွားတစ်ခါထိုးပြီးရပါမယ်1 2ဇလိုဒီမှာမှတ်ချက်လေးပြန်မှတ်ခဲ့လိုက်ပေါ့နော်တိုင်တူလေးလေးခါထိုးပြီးရပါမယ်နော်4တိုင်တူလေးလေးကတိုင်ပွားတစ်ခါပေါ့နော်တိုင်ပွားတစ်ခါထိုးပြရပါမယ်ပြီးရင်တိုင်တူလေးက1 2 3 4တိုင်တူလေးကတိုင်ပွားတစ်ခါဒီတစ်ပောက်ထဲမှာပဲတိုင်တူနောက်တစ်ခုပေါ့နော်ပြန်0နောက်တဲ့တိုင်တူ4ခါပေါ့နော်တစ်ခါ4 2 3 4တိုင်တူ4ခါပြန်0ဒီမှတ်ချက်မှတ်ထားတဲ့နေရာလေးမှာတိုင်ပွားပေါ့နော်
တိုင်ဘွားတစ်ခါနော်တိုင်ဘွားတစ်ခါထိုးပေးမယ်ထိုးပြီးတော့ရင်ဇေရိုဒီမှာဒီဘက်ရှံကိုလည်းတိုင်တိုလေး30နဲ့မှ2တိုင်း7တိုင်းထိုးခါခဲ့ပြီပါနော်ကဲဘရုစင်မှာတိုင်တိုလေး30နဲ့မှ2ခါထိုးပြီးတော့ပြီဆိုရင်ဇေရိုဒီဘက်မှာလေးပေါ့နော်တိုင်တိုလေးကတိုင်ဘွားတစ်ခါနေပေါ့နော်ထိုးခဲ့ပြီပါနေတိုင်တူလေးကတိုင်ဘွားတစ်ခါနဲ့ထိုးခဲ့ပြီမနော်တော့လေးတိုင်ဘွားတစ်ခါပပက်လေးကိုအတိုင်းလေးထိုးခဲ့ပြီပါနော်ဒီဘက်ထက်ရောက်တဲ့တီထိုးခဲ့ပြီပါကဲပြီးတော့ဇေရိုရိုးစစ်ပြီးတော့ရိုး7ကြာရင်ဒီမှာတိုင်တူလေး30နဲ့မှ2တိုင်ထိုးခဲ့ပြီမယ်ပြီးရင်ဒီနားမှာတိုင်တူ5ကတိုင်ဘွားတစ်ခါနဲ့ထိုးခဲ့ပြီရပါမယ်ကဲ rule 7မှာ0ဒီမှာတိုင်တူလေး30နဲ့မှ2တိုင်ထိုးပြီးတော့တဲ့အခါမှာဒီအပေါ်နားမှာမချိန်မှတ်ထားတဲ့နေရာမှာတိုင်တူလေး5တိုင်5တိုင်ရှိပါတော့တတိုင်း2တိုင်းတင်းနေတော့4 5နောက်ဆုံးစင်မို့လို့ဇေမချိန်မှတ်တော့နော်5တိုင်ထိုးပြီးတော့ရင်တိုင်ဘွားတစ်ခါပေါ့နော်တိုင်ဘွားတစ်ခါထိုးပေးပါတယ်နော်ပြီးရင်ဒီဘက်လည်းအလိုပဲ5တိုင်းတိုင်ပွားတခါ5တိုင်းတိုင်ပွားတခါထိုးပေးပါနော်ဇေရိုဒီမှာ5တိုင်းတခါတိုင်ပွားတခါပါနော်တိုင်ပွားတခါပြီးရင်ဇေရိုတိုင်တူလေးကြီးစတိုင်ထိုးပေးမှာပါနော်တိုင်တူလေး30နဲ့မှ2တိုင်းရောက်တဲ့အထိထိုးခဲ့ပေးပါနော်ဥပဒေရအောင်ပြန်တွေးပါမယ်ကပိတောင်းရင်ဇေရိုဒီထိတ်နာလေးပဲကြံနေပါတော့ထိတ်နာလေးရရင်ဇေရိုမှတ်ချက်ကလေးကိုဖယ်မယ်တိုင်တူ5တိုင်ထူမယ်ပါတော့တတိုင်းနင်းတော့လေး5တိုင်တူ5တိုင်း5တိုင်ပြီးတော့တဲ့အခါမှာဇေရိုကတိုင်ပွားတတိုင်ပါတော့အဲ့တပောက်ထဲမှာပဲဇေရိုတိုင်တူလေးနှစ်ခုတူပေးရပါမယ်နော်နော်ဒီဖက်နာလေးဒီထုတ်ခဲ့ပြပါကဲဇေရိုဒီမှာတိုင်ပွားလေး5တိုင်းထုတ်ပြီးတိုင်တူ5တိုင်းထုတ်ပြီးတော့ရဲ့အခါမှာဒီနောက်ဆုံးမချိတ်ဒီနာမှာတိုင်ပွားလေးထုတ်လိုက်ပါတယ်နော်တိုင်ပွားလေးထုတ်လိုက်ပြီးတော့ဇေရိုဒီအရှိပေါက်လေးနာမှာပေါ့နော်ဇေရိုရှက်ကော်လေးနဲ့ဆက်လိုက်ပါတယ်ရှက်ကော်လေးနဲ့ဆက်ပြီးတော့ဖွံ့မီတီတစ်ခါထုတ်ပေးလိုက်ပါတယ်နော်ကဲဆိုရင်တင်းနေတောင်းလေးဒီမှာမှာလဲဇေရိုကတင်းနေတောင်းလေးပြင်ဇေရိုလာလေးဦးဖြတ်ပြီးတော့ဒီမျိုးလေးဆက်လာမယ်ပေါ့နော်ကဲဒီလိုမျိုးလေးနှစ်ခုထုတ်ခဲ့ပြပါနော်ကဲဇေရိုဒီလိုမျိုးနှစ်ခုပါနော်ကိုကြိုက်တဲ့ကလာကိုတောင်းလို့ရပါတယ်နော်နော်စဉ်းမြက်လောင်းနေမှာဘယ်လိုမြင်နေလဲမသိဘူးဒီပုံစံရာဆိုဇေရိုဆက်ပါမယ်နော်Down the wall, walk out the door, break through the firing line. Hold your head still, a winter that fills the silence inside your eyes.Tonight